လေးစားရပါတော့တရားချစ်ခင်သူတော်စင်ဓမ္မတန်ဖိုးကဓမ္မမိတ်ဆွေပေါင်းသူတော်ကောင်းလို့ခင်ဗျာ ဒီနေ့ချိန်ခါသမယတရားချစ်ခင်သူတော်စင်များတရိတံဝေကတရားတွေရနိုင်ကြစေဖို့အတွက်တရကများစွာနဲ့ပမာပြကမြတ်ဓမ္မတို့ကိုဟောဖို့ပြမယ်ဓမ္မတွင်မဲ့ဖြစ်ပါတယ်ကရဝါသောဘဟုကိစ္စဖျားဟောတဲ့ကိစ္စများများဤလူပေါင်းဟာဘာနဲ့တူတယ်လို့ဆိုရင်ဖြင့်တဝီဝီပြေးလွှား ကားများရှုပ်ရာလမ်းမကြီးပတ်မှာဖြတ်တန်းရသလိုရင်စည်းကမ်းလည်းတိဝဲရာကိုလည်းကြည့်တတိလည်းရှိမှအန်ဒီရဲ့ကင်းတာပါတရားချစ်ခင်သူတော်စဉ်လူဘဝလမ်းမကြီးကို ဖြတ်တန်းရမှာလေသင်္ခါရတရားနဲ့လောကဓာတ်၈ပါးရောသမမှွေသွားရင်အကြောင်းကံတွေကကပြောင်းကပြန်ဖြစ်သွားတတ်ပါလေအတိလည်းရှိတတိလည်းရှိမှ အန်ဒီယကင်းမှာမို့မြတ်ဖရာကအပမဒီနတမ္ပါဒီထအတိနဲ့တရိရှိကြပါလို့59ဝါတိုင်းတိုင်းအချိန်ခါကာလမှာအချိန်ပေါင်း1980ပြောခဲ့ဟောခဲ့ပါတယ်တရားချစ်ခင်သူတော်စင်ဒါကြောင့်ဘဝလန်းကူးပြတနာအာယုံအကူအပြောင်းပြတနာမဖြစ်အောင်ယောနိသောမနတိကာရနှလုံးသွင်းစိတ်ရင်းဖြူစင်မှန်ကန်စွာနဲ့ကိုနှုတ်ကိုတီလနဲ့ပေါင်ခတ် စိတ်ကိုတမာဒိနဲ့ပေါင်ခတ်အတိကိုဝိပဿနာနဲ့ပေါင်ခတ်နိုင်မှဘဝမှန်ဘဝဆန်ဘဝမြတ်ကိုရမှာပါလို့အများတသိန်းကိုတရားအလင်းပြမယ်ဓမ္မသဘင်တို့၎င်းသားကိုအလှဆင်ဖို့တရားနာကြွရောက်ပါမည်အကြောင်းလေးလေးစားစားကာရဝတရားနဲ့ဖိတ်ကြားပါတရားချစ်ခင်ပြုတော်စဉ်သာသနာနဲ့တကယ်တွေ့တဲ့သူဟာ ဟန်တလုံးပန်တလုံးနဲ့အချိန်မဖြုံးပါနဲ့ခန္ဓာကိုယ်မုန်းဖို့ညံကိုအတုံးချလို့အချိန်ဖြုံးပါမိမိတို့ပိုင်ဆိုင်ထားတဲ့ဟောဒီခန္ဓာကြီးကဘရက်ခီတီအကုတ်တော်ဝါပြုပြင်ရင်စောင့်ရှောက်ရင်ကပြည့်စည်နေတဲ့ရုပ်ကိုပြင်တိုင်းပြင်တိုင်းစိတ်ကိုလည်းအလှပြင်ရပါတယ်တရားချစ်ခင်သူတော်စင်ရုပ်နဲ့စိတ်ညီညီမျှမျှပြုပြင်တတ်မှဘဝတန်ဖိုးတရားတကူကြောင့် အဖို့တံမျိုးမှန်နဲ့ဘဝပိုင်ရှင်ဖြစ်လာမှာပါတရားချစ်ခင်သူတော်စင်ရုပ်ကိုဖြူစင်အေးချမ်းအောင်ရေချိုးပေးရင်စိတ်ကိုလည်းဖြူစင်အေးချမ်းအောင်တရားရင်ချိုးပေးရပါတယ်တရားချစ်ခင်သူတော်စင်ရုပ်ကိုအစားအစာကျွေးရင်စိတ်ကိုလည်းတရားအစာကျွေးရပါတယ်တရားချစ်ခင်သူတော်စင်သမထဝိပဿနာအလုပ်ပါစိတ်ကိုအစာကျွေးနေတာပါ ရုပ်ကြောင့်အပေမကျစိတ်ကြောင့်သာအပေကျတာပါတရားချစ်ခင်သူတော်စင်ရုပ်ကဒီဘဝဒီခန္ဓာဒီရုပ်တန်တရားမရှိပါစိတ်ကြောင့်သာတန်တရားရှိရတာပါဒါကြောင့်ဒီရုပ်ကြီးရဲ့အပေါ်ရန်အရေးကွန်လေးသာလှနေတဲ့အလှတရားကပဓာနာမကျနှလုံးသားစိတ်လှဖို့သာပဓာနာပါလို့အများလူကိုဖျားမှုနဲ့ဟောဖို့ပြမယ်ဒီကနေ့ဓမ္မသဘင်တို့နှလုံးသားကိုအလှဆင်ဖို့ တရားနာကြွားရောက်ပါမည်အကြောင်းလေးလေးစားစားကာရဝတရားနဲ့ဖိတ်ကြားအပ်ပါလေတရားချစ်ခင်သူတော်စင်